ก็เราจะรู้ว่าเรื่องหาสิเราฟังครับแต่หาสิก็คุณฤาษียาวหน่อยจะรู้เสียงก็ต้องว่าคนเสียไปสิครับแล้วจะรู้ว่าที่สามยุคไซนิโอตั้งห้าไซนิโอที่มาชุบยาวหมดเลยจะรู้ว่าอารมณ์ก็เรื่องหาสิเราพูดทำมาชุบจะรู้ว่าเราทำไม่เพียงอาสาไปดูยาวมาชุบไปผู้เป็นกูเราจะรู้ว่าสิเพียงอาทิตย์เดียวยาวมาขันเราไปเลยที่เป็นกูไปจะรู้ว่าที่สามคนนี้มาเลยยาวขึ้นมาชุบไปมันจะไปไม่ยาวหรอกมันจะเสร็จได้ไหนทีเราต้องเสร็จได้ไหนทีนะครับที่อาเราจะรู้ว่าเพียงอาทิตย์เดียวอุดูไปจะรู้จะมาชุบไปแม้ในสเนสูจะรู้ว่าเราอยู่สิชุบมาส่วนแต่จะรู้ว่าเพียงอาทิตย์เดียวเพียงอาทิตย์จะบอกว่าจะรู้ว่าอุดูไปเนี่ยอุดเรือไปยาวมาชุบไปကျွန်တော်တို့မြို့မစီကမိခွတ်တန်းတဲ့ဒီခင်ဗျာဈေးတန်းတွေပေါ်ကျွန်တော်တို့ကကျွန်တော်တို့ဟာလေးပေါ့နော်အနေရဆိုတော့ဗန်လေးဆံတာမနေ့ကစပြီးတော့ကျွန်တော်တို့ကဒီဘလုံးကနေမှာရောင်းတာဖြစ်ပါတယ်မြို့ဆို15ရင်းလေးရပါ15ရင်းလေးမလက်ပိုင်းကစပြီးကျွန်တော်တို့ကမြို့မစီကမိခွတ်ဈေးနဲ့ခင်ဗျာဈေးတွေကိုဘလုံးကနေမှာပြောက်ဖို့ကြောင့်ရောင်းချနေပါဖြစ်ပါတယ်ဘူတာရဲ့လည်းကျွန်တော်အဲ15ရင်းလေးစပြီးတော့ကြောင်းဖြေတာဖြစ်ပါတယ်ဘူတာဈေးအနေနဲ့လည်းကျွန်တော်တို့ကဒီဘူတာရဲ့နောက်ဘက်ကခွင်းပြင်တယ်ကိုကျွန်တော်ဖြေထားပြီးဖြစ်ပါတယ်။ဟုတ်ကျွန်တော်တို့စိန်လန်းဈေးနဲ့ဒီကျွန်တော်တို့ဟိုစက္ကန့်နာဈေးကိုတော့ကျွန်တော်ကြောက်တန်ခွင်းတွေကိုဟိုအားလုံးကြောက်တန်ခွင်းတွေကိုဖြေဖို့အချိန်ပေးနေပါတယ်။အဲ့ဒါလည်းကျွန်တော်တို့ကမနေ့ဖြာလာခွက်ရိုက်ပြီးတော့တပတ်ခါဖြေမှာဖြစ်ပါတယ်။ဒါကတော့လူစုလူဝေးဖြစ်ဖို့အတွက်ကိုကျွန်တော်တို့အဓိကထားပြီးတော့ဖြေတာဖြစ်ပါတယ်။ဒါကကျွန်တော်တို့ကလမ်းမရောက်တဲ့ခါကျတော့ဈေးတောင်ဈေးရောက်တဲ့ဈေးဝယ်သူတွေကတ်တံမျိုးတွေဈေးလောက်ဝယ်တဲ့လူတွေကဒီလမ်းထဲမှာကြက်ညံ့နေရမျိုးဖြစ်မှာဖြစ်ပါတယ်ကျွန်တော်တို့ကဒီမှာကျတော့လျှောက်ပေလျှောက်လမ်းဆက်နေပေခြံထားတယ်။ဈေးလက်တုံးနဲ့တူလို့ကျွန်တော်တို့ကဒီဟောပေါ့အနည်းဆုံး10ပေတော့ချပြီးတော့ရောင်းရမှာဖြစ်ပါတယ်။ဒါကျွန်တော်တို့ကခုရိုက်တဲ့ကွက်ကတော့5ပေကွက်ဆိုတော့5ပေကွက်ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာလူထိုင်လူထိုင်ပဲဘေးကိုတပေပွဲစီကြံမယ်အလဲခေါင်းပေါင်း5ပေကျွန်တော်တို့ရောင်းသူတူနဲ့တူလည်း10ပေချမယ်။ဝဲသူနဲ့ရောင်းသူကလည်းကျွန်တော်တို့အနည်းဆုံးဟောပေါ့10ပေတော့ချပြီးတော့ရောင်းမှာဖြစ်ပါတယ်။သူကဒီအကွက်ရဲ့ဘေးအစရောင်းမယ်ထိုင်ရောင်းမယ်ကျွန်တော်တို့ကဒီဘက်က3ပေပေါ်ကနေဈေးဝယ်ရမှာဖြစ်ပါတယ်။အကွက်တွေတော့ဝယ်ရတယ်မလို့ပါအောင်ဒါကျွန်တော်တို့ကဒီဈေးတွေရတယ်ကျွန်တော်တို့ဒီ COVID-19 ကာလအတွင်းမှာပဲရောင်းရဖြစ်ပါတယ်ဒါအများကြီးရောက်တာမဟုတ်တဲ့အတွက်ကျွန်တော်တို့အကွက်တွေလည်းဝယ်ရမလို့ဒါပြီးတော့အမိုးကတော့ကျွန်တော်တို့ကယာယီမိုးကလေးတွေနေတာအောင်နေမိုးကလေးတော့ပေါ့နော်ဒါပေမဲ့ကိုယ်အမိုးကိုပြီးရင်တင်းသွားမှာဖြစ်ပါတယ်နေ့နေ့ကင်းဆိုရင်တော့အဲ့အမိုးတွေတင်းသွားမှာဖြစ်ပါတယ်